29 la 2025ဒီနေ့နေ့မှာဖွင့်မဲ့2D အတွက်ဒီတစ်ပတ်ကျွန်တော်ချစ်မိတ်ဆွေကိုမများကိုကျွန်တော်မြစ်တာလက်ဆောင်အနေနဲ့နော်အကောင်းဆုံးခဏန်းနေကျွန်တော်တင်းပေးမှာဖြစ်ပါတယ်တေချာလေးဒီ profile လေးကိုဆုံးအောင်ကြည့်ဆုံးအောင်နားထောင်ပါကျွန်တော်စာရေးပြီးတော့လည်းတင်းလို့မရဘူးကတ်တွေလုပ်ပြီးတော့လည်းတင်းလို့မအားလို့ပါနော်ကိုမတငယ်ချင်းတွေကိုကျွန်တော်မြစ်တာမပြတ်ပါဘူးကျွန်တော်စီမှာအဖို့ဝင်သည်ဖြစ်စေမဝင်ဖြစ်စေပေါက်ပေးယူသည်ဖြစ်စေမယူသည်ဖြစ်စေကျွန်တော်ကောက်ထဲမှာရှိတဲ့ကိုမတငယ်ချင်းတွေအားလုံးအတွက်တော့ကျွန်တော်အလုံးမားတဲ့ကြားပေါ့နော်ကျွန်တော်မအားလို့လည်းတင်းမပေးတာပါမအားတော့ကျွန်တော်တွက်ပေးလို့လည်းမရဘူးတင်းပေးလို့လည်းမရဘူးအဲကြောင့်ပါခဏမပေးချင်လို့လက်ကားယူနေလို့ကျွန်တော်တင်းမပေးတော့တာမျိုးလည်းမဟုတ်ပါဘူးကျွန်တော်အကုန်လုံးစေတနာထားပါတယ်စေတနာမပြတ်ပါဘူးကျွန်တော်ကိုမှတကယ်ချင်းနေအားလုံးအတွက်ကျွန်တော်ဒီတစ်ပတ်ခဏပေးမှာဖြစ်ပါတယ်ခဏပေးမှာကတော့ဇာတို့ပတ်တီအနေနဲ့3ည5နော်3ညနဲ့5နဲ့ဗုဒ္ဓဟူးအင်္ဂါဗုဒ္ဓဟူးနော်2ရက်3ရက်အတွင်းမှာ3ညပတ်တီ main ပတ်တီ3ညပတ်တီနော်3ညပတ်တီပတ်ကမယ်နောက်တစ်ခါကျတော့9ပတ်တီဗုဒ္ဓဟူးမကျော်ဘူးနော်9 3ညပတ်တီဗုဒ္ဓဟူးမကျော်ပါဘူး9 3ည4ခွန်အခွေထိုးရမှာဖြစ်ပါတယ်9 3ည4ခွန်9 3ည4ခွန်အခွေထိုးပါ9 3ည4ခွန်နော်အခွေထိုးပါအဓိကမွေးကနန်းရှိပါတယ်မွေးကနန်းကနှစ်နဲ့ဆိုလို့ရှိရင်2ခွန်2 4 20 25ဖြစ်ပါတယ်2ခွန်2 4 20 25ပါကျွန်တော်ပြီးလို့ရှိရင်ဒီကပ်ပေါ်မှာဒီ video file ပေါ်မှာကျွန်တော်စာလေးရေးပြီးတော့ကျွန်တော်မွေးကနန်းကိုအခွေရောပေးတင်းပေးလိုက်ပါမယ်2ခွန်2 4 25 20ကကြတော့မွေးကနန်းဖြစ်ပါတယ်နှစ်နဲ့မွေးရမယ်4ခွက်ပါပတ်တီးကကျွန်တော်3ညပတ်တီး5ပတ်တီးဗုဒ္ဓဟူးမကျော်ပတ်ရမှာပါအခွေက9 3ည4ခွန်ဖြစ်ပါတယ်ကျွန်တော်ရဲ့ချင်းမိတ်ဆွေကိုမတွေဒီတစ်ပတ်ကျွန်တော်ပေးတဲ့မွေးကနန်းရဲ့အခွေရဲ့ပတ်တီးလေးရဲ့ရိုးတီတီပေါ့နော်ကိုထိုးနိုင်တဲ့လောက်လေးလေးဆဆလေးအစင်လာမပြတ်ထိုးပါတေချာပေါက်ဗုဒ္ဓဟူးမကျော်အတွင်းမှာကျွန်တော်ပေးတဲ့3မျိုးလုံးကထွက်မှာပါထွက်မယ်ဆိုလို့ရှိရင်ကိုမတို့အများကြီးမမြတ်ရင်တော့မှပဲဈေးသုံးတော့ရမယ်လို့မျှော်လင့်ပါတယ်ကျွန်တော်ကဘာမှပေးစရာမလိုပါဘူးလိုက်လေးအသေးလေးရှည်လေးပဲပေးခဲ့လို့ရပါတယ်ကျွန်တော်ကအလုံးမအားလို့နေတိုက်တီရောမွေးကနန်းတွေရောကျွန်တော်တင်းမပေးနိုင်တာပါဖေဖို့ကကိုမတွေကိုလည်းကျွန်တော်မေတ္တာရက်ခံပါတယ်ကျွန်တော်အကောင့်လေး follow လုပ် like share လေးလုပ်ထားပေးပါကျွန်တော်အလုပ်အားတဲ့အချိန်မှာကိုမတွေအတွက်အကောင်းဆုံးကနန်းတွေနဲ့ကျွန်တော်ပြန်လဲပြီးတော့ကနန်းတွေပေးမှာပါအခုလောလောဆယ်မအားတဲ့အတွက်ကျွန်တော်မေတ္တာလက်ဆောင်ကနန်းတွေနဲ့နေ့လက်ဆောင်ပတ်တီးကြီးကျွန်တော်တင်းပေးတာဖြစ်ပါတယ်အလုပ်ကတကယ်မအားလို့ပါတကယ်လို့မှလိုချင်တယ်ဆိုလို့ရှိရင်တော့ဒီကျွန်တော်ပေးတဲ့ကနန်းနေတိုက်ကိုဘာကောင်းလဲဒိုင်မင်းကြီးနဲ့ထိုးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Viber 3996393939 Viber ကနေပြီးတော့ဆက်သွယ်လို့ရပါတယ် Facebook ကကျွန်တော်အမြဲတမ်းဖွင့်မကြည့်နိုင်လို့ပါ Telegram အကူမတွေလည်း Viber ကိုပဲဦးစားပေးပြီးတော့လာသိချင်ပါတယ် YouTube ကမိတ်ဆွေတွေကတော့ Telegram Facebook ကျွန်တော်အခု Viber ပေါ့နော်အသုံးမျိုးလုံးဆက်သွယ်လို့ရပါတယ် Telegram လည်းကျွန်တော် YouTube ကအကူမတွေကတော့ Telegram မှာခါတိုင်းလဲယူနေကြဆိုတော့သူတို့အဲ့ကနေပြီးပေးလို့ရပါတယ်ကျွန်တော်မအားတဲ့ကြားတွေကတော့အားလက်တဲ့အချိန်မှာကျွန်တော်အကြောင်းပြန်ပေးမှာပါအခုကျွန်တော်ပြောချင်တာကဗုဒ္ဓဟူးမကျော်ပတ်တီး9 3ညပတ်တီးပတ်ကမှာဖြစ်ပါတယ်ဗုဒ္ဓဟူးမကျော်အင်္ဂါမကျော်9 3ညပတ်တီးပတ်ပါကိုတက်နိုင်တဲ့လောက်ကြီးအဆင်ပြေအောင်လို့ကစားပါအမှန်ကန်ထွက်မဲ့ပတ်တီးကိုကျွန်တော်ပေးတာပါ9 3ညပတ်တီးဗုဒ္ဓဟူးအင်္ဂါအတွင်းမှာထွက်ပါမယ်9 3ည4ခွန်အခွေရ3ရက်မကျော်အခွေထွက်မှာပါနှစ်နဲ့က20 25 24 2ခွန်ဆိုတဲ့ကနန်းမွေးရမှာပါနှစ်နဲ့4ခွက်မွေးရမှာပါနော်အားလုံးပဲစိတ်ချမ်းသာရင်ကိုယ်ကျမကြီးနဲ့ပြည့်စုံကြပါစေကျွန်တော်ပေးတဲ့ကနန်းနဲ့ပေါက်စည်းရင်တက်ထိုးလို့အောင်မြင်တဲ့တတိလောင်းတွေလည်းဖြစ်ကြပါစေလို့ဆုမကောင်းတောင်းပါတယ်ကျွန်တော်နာမည်ကတော့အောင်စီပိုင်စီလို့ခေါ်ပါတယ်ကျွန်တော်ရဲ့ Viber နံပါတ်ကတော့3996393993ပဲဖြစ်ပါတယ်နော်ကိုမမိသားစုအားလုံးစိတ်ချမ်းသာရင်ကိုယ်ကျမကြီးနဲ့ပြည့်စုံကြပါစေဗျ